စားသောက်နဲ့ပတ်သက်လိုက်စားခြင်းတောက်ခြင်းစိတ်ကိုမရှိတာမျိုးတွေဖြစ်တတ်တယ်လို့တချို့ကြလည်းစိတ်ညစ်ညစ်နဲ့ဖိဆိုင်နဲ့ဝလာတာမျိုးတွေလည်းရှိတတ်တယ်depression ဘာကြောင့်ဖြစ်လဲဆိုတာဒါလူတိုင်းသိတဲ့နဲ့အကြောင်းအရာပဲဖြစ်ပါတယ်ပြောရမယ်ဆိုရင်အခုဟလာဆရာတို့ငငယ်တည်းကစောင်းပါးတွေရေးကြတယ်ပညာပေးတွေလောက်ကြတယ်အချိန်မှာတော့ depression ကကဘာပေါ်မှာလူသန်း200ကျော်လောက်က depression ရှိတယ်ဆိုပြီးတော့ရေးခဲ့ကြတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ဆရာတို့တဖြည်းဖြည်းမျာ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 းလာလိုက်တာအခုဒီ covid ကာလရောက်တဲ့အချိန်မှာတော့ကဘာပေါ်မှာလူသားသန်း300ကျော်လောက်ကစိတ်တက်ကြတဲ့ဝေဒနာ depression ကိုခံစားနေကြရတယ်ဆိုတော့ရေးလာကြပါတယ်အဲ့တော့ဆရာတို့သူတေသနာတွေမျိုးမျိုးလောက်ကြတဲ့အခါမှာပြောရမစွင် depression ကတဖြည်းဖြည်းမျာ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 းလာလိုက်တာဒီ covid 19 pandemic ကာလမှာတကယ် skyrocketed ဆိုပြီးတော့တကဘာလုံးကပြောကြပါတယ်ဒီ depression အရန်ကိုများလာတယ်အဲ့တော့တန်း300ကျော်သွားပြီအဲ့တော့ဒီ depression ဘာကြောင့်ဖြစ်တာလဲ depression ဖြစ်ရခြင်းရဲ့အကြောင်းရင်းကိုဆရာတို့လေ့လာမယ်ဆိုလို့ချင်းဆရာတို့မျိုးဗီဇပေါ့ genetic ဒါနံပါတ်1ဆရာတို့ပြင်လို့မရတဲ့အရာပေါ့နော်ဆရာတို့ရဲ့ခန္ဓာကိုယ်ထဲမှာပါတဲ့မျိုးဗီဇမျိုးဗီဇဆရာတို့ပြင်လို့မရအောင်မျိုးဗီဇကြောင့်လည်းပါမယ်အဲ့ဒါနေတဖြည်းဖြည်းချင်းဟလာအမေဝင်နေရနေပြီးတော့ထွက်လာပြီးတော့ကြတော့တဖြည်းဖြည်းချင်းအရွယ်ကြီးရင်လာတဲ့အထိဖွံ့ဖြိုးတိုးတက်လာတဲ့အခြေအနေအရရက်ဒီပါမယ်အဲ့ဒီမှာပတ်ဝန်းကျင်ရဲ့အကြောင်းချက်တွေဟုတ်လားပတ်ဝန်းကျင်ကရာသီဥတုရဲ့နေရထိုင်ရတဲ့ပတ်ဝန်းကျင်ရဲ့အပြင်လူမှုဆက်ဆံရေးပတ်ဝန်းကျင်တွေပါပါလာတယ်အဲ့တော့အဲ့ဒီပတ်ဝန်းကျင်မျိုးဗီဇအဲ့ဒါရဲ့ဆရာတို့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ဟိုဇီဝကံမအပြောင်းလဲတွေဒါတွေအားလုံးပေါင်းစည်းလိုက်တဲ့အခါမှာပြောရမယ်ဆိုလို့ချင်းဗမာလူဆရာတို့ဗုဒ္ဓဘာသာအယူတွေအရပြောမယ်ဆိုရင်ကံစိတ်ဥတုအာဟာရမမျှတမှုတွေကြောင့် depression ဖြစ်လာရတယ်နောက်တိုင်းလို့ပြောရင်တော့စောစောပြောရဲ biological psychologicalsocial လာစိတ်ပိုင်းဆိုင်ရာတုံ့ပြန်မှုတွေလူမှုရေးပိုင်းဆိုင်ရာနဲ့ပတ်ဝန်းကျင်ရဲ့ရိုက်ခတ်မှုတွေပြောရင်လောကဓာတ်ရဲ့ရိုက်ခတ်မှုတွေတန်းကိုမခံနိုင်တဲ့အတွက် depression ဖြစ်လာရတယ်လို့ပဲအချုပ်အားဖြင့်ပြောရမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးပါဆရာကြီးခင်ဗျအဲ့တော့ကျွန်တော်နောက်ထပ်သိချင်တဲ့မိကောတစ်ခုကတော့ depression ပိုပြီးတော့ဖြစ်နိုင်တဲ့သူတွေရောရှိပါလားဆရာကြီးခင်ဗျစောစောကပြောသလိုပေါ့ဆရာတို့ depression ပိုပြီးဖြစ်နိုင်တဲ့သူတွေရှိပါသလားဆိုတော့ဆရာတို့မျိုးဗီဇပါလာမယ်ဆိုရင် depression ဖြစ်ဖို့အခွင့်အလမ်းပိုများတယ်ဟလာဟိုငငယ်ကလေးဘဝမှာကလေးကမိသားစုထဲမှာ physical ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာ trauma တွေပေါ့ဒဏ်ရာဒဏ်ချက်တွေငငယ်လေးတွေကရခဲ့တယ်ဘဝမှာဟလာအယံကိုရုန်းကန်ရင်ဆိုင်ခဲ့ရတယ်ဆိုတဲ့သူမျိုးတွေမှာလည်း depression ရဖို့အခွင့်အလမ်းပိုများတယ်အဲ့ဒီလိုပဲဆရာတို့ပြောရမယ်ဆိုလို့ရှိရင်ဟလာဒီ main ကလေးနဲ့ယောက်ျားလေးရှင်လို့ရှိရင်ဟိုငငယ်ကလေးဘဝမှာတော့ main ကလေးနဲ့ယောက်ျားလေးကဒန်းတူဖြစ်ဖို့အခွင့်အလမ်းများပြီမဲ့နည်းနည်းကြီးလာတဲ့အခါအမျိုးသမီးတွေကပိုပြီးတော့ depression ရတဲ့အခွင့်အလမ်းများတာကိုလည်းပို့ပြီးတော့တွေ့ရတယ်ပြောရမယ်ဆိုလို့ရှိရင်လောကဓာတ်ရဲ့ရိုက်ပုတ်မှုတံကိုခံစားရတာများတယ်သူ့ရဲ့ကိုယ်ကြီးကိုယ်သွေးကလည်းဟလာချို့ယွင်းမှုလေးတွေရှိတယ်မျိုးဗီဇမှာလည်းဆွေမျိုးသားချင်းတွေတည်းမှာရောဒီမိသားစုတွေမှာရောဖြစ်တဲ့ဟလာအလားအလာတွေရှိခဲ့ဘူးတယ်ဆိုတာမျိုးဆိုရင် depression ရဖို့အခွင့်အလမ်းပို့ပြီးတော့များတယ်လို့ပြောရမှာဖြစ်ပါတယ်ဆိတ်ခင်ဗျလူတစ်ယောက်ပေါ့ depression ဖြစ်ပြီးဟေးဆိုရင် तू ဟာဘယ်လိုမျိုးယောဂလက္ခဏာလေးကိုခံစားရနိုင်ပါလဲခင်ဗျ depression လို့ပြောဖို့ဟလာစိတ်တက်ကြတဲ့ယောဂလို့ပြောဖို့ရအတွက်ကဆရာတို့ကစိတ်တက်ကြတာနံပါတ်1ရှိကိုရှိရမယ်လူတွေအားလုံးကတခါတလေစိတ်တက်ကြတာစိတ်ညစ်တာဆိုတာရှိတတ်တယ်ဒါပေမဲ့တခါတလေလေးပဲစိတ်တက်ကြတဲ့စိတ်ညစ်တယ်ဆိုတာနဲ့တော့ဆရာတို့ကစိတ်ကြယောဂဝေဒနာ depression လို့မတတ်မှတ်ပါဘူးအဲ့တော့ဘယ်လိုအချိန်မှတတ်မှတ်မလဲဆိုတော့စိတ်တက်ကြတယ်မပျော်ဘူးစိတ်ညစ်တယ်ထစ်ကနေနေတာနဲ့ဒေါသတွေထွက်တယ်ငိုချင်သလိုတွေဖြစ်တယ်ဒါမှမဟုတ်ရင်ထဲမှာဟာတာတာနဲ့ခံစားချက်ကင်းမဲ့သလိုဖြစ်တယ်ဆိုတော့ခံစားချက်မျိုးတွေရှိနေပြီဒါသူ့ရဲ့စိတ်ခံစားမှုအခြေအနေဒီလိုတွေရှိနေပြီအဲ့ဒီရှိတာဒီနှစ်ပတ်ကျော်တယ်ဆိုရင်ဆရာတို့ကစိတ်ကြယောဂဝေဒနာလို့သတ်မှတ်ဖို့အတွက်ဒါနံပါတ်1အရေးကြီးတဲ့အချက်ပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ဆရာတို့ဘာဖြစ်မလဲမျောလင်းချက်ကင်းမဲ့နေတယ် hopeless helpless ကုမဲ့သူမဲ့ကဲမဲ့သူမဲ့ဆိုတဲ့အခြေအနေမျိုးခံစားနေရပြီအဲ့လိုခံစားရတဲ့အပြင်ဘာတွေဖြစ်လာမလဲဆုံးဖြတ်ချက်ဒီမချနိုင်တော့ဘူးအာယုံမဆိုင်နိုင်တော့ဘူးဘာဘုံမှလည်းစိတ်ဝင်စားဘူးခါတိုင်းလုံနေကြတွေကိုပဲမလုတ်ချင်မကင်ချင်ဖြစ်လာပြီ interest တွေယော့လာတယ် energy ခွန်အားတွေယော့လာတယ်ပင်ပန်းနေတယ်လို့မျိုးခံစားရတယ်တခုလုံရင်ကိုပဲလုံရတာခက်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 ပင်ပန်းမမနဲ့စူးစားပြီးတော့လုံနေရတယ်ဆိုတာမျိုးတွေသူတို့မှရှိနေတတ်တယ်ဒီလိုမျိုးရှိတာတွေအပြင်ခါတိုင်းဟလာလုံနေကြ television ကြည့်ရရင်ကိုရီးယားကားလေးကြည့်ရရင်ပျော်တယ်ယောက်ျားလေးဆိုလည်းဘောလုံးမွေးလေးကြည့်ရရင်စိတ်ချမ်းသာတယ်
အဲဘောလုံးမွဲလေးတော့ကြည့်လိုက်ရမှကိုရီးယားကားလေးတော့ကြည့်လိုက်ရမှဆိုတာကိုပဲကိုရီးယားကားလည်းမကြည့်ချင်းဘောလုံးမွဲလေးမကြည့်ချင်းဆိုတာမျိုးသူ့ရဲ့ဟလာ pleasurable activities တွေညော့လာတယ်ဒီလိုညော့လာတယ်မကဘူးစောစောကပြောသလိုတခုလုံးမဆိုအာအတင်းယူနေရတယ်တချို့ကြအာအတင်းစိုက်မှလုပ်လို့ရတယ်အဲဒါတွေပြင်အစားအသောက်အစားအသောက်နဲ့ပတ်သက်လာရင်စားချင်တောက်ချင်သိကိုမရှိတာမျိုးတွေဖြစ်တတ်တယ်လို့တချို့ကြလည်းစိတ်ညစ်ညစ်နဲ့ဖိဆိုင်နဲ့ဝလာတာမျိုးတွေလည်းရှိတတ်တယ်စိတ်တက်ကြလို့အစားအသောက်ပြည့်လို့မစားလို့ပိန်လာတာမျိုးတွေလည်းရှိတယ်နောက်အိတ်ဆက်ခြင်းနဲ့ပတ်သက်တဲ့ပြဿနာစိတ်ညစ်ညစ်နဲ့အိတ်ပြတာအိတ်ရတဲ့အကကိုမထတော့ဘူးလို့ပြောတဲ့ depression လူနာတွေရှိတယ်လို့ဟလာအိတ်ပြောကခက်ခဲတယ်ဒါမှမဟုတ်လည်းအိတ်နေနေလည်းခဏခဏနိုးတယ်ဒါမှမဟုတ်မနဲ့အစောကြီးတွေမနိုးတဲ့အချိန်နိုးနေကြမဟုတ်တဲ့အချိန်တွေမှာနိုးနေတတ်တယ်နိုးလာတော့လည်းမလန်းဆန်းမှုဆိုတဲ့အိတ်ဆက်ခြင်းနဲ့ပတ်သက်တဲ့ပြဿနာတွေလည်းသူတို့မှခံစားနေရတတ်တယ်နောက်တစ်ခုကဆရာတို့ guilt feeling လို့ခေါ်တာပေါ့ကိုယ်ကိုအပြစ်ရှိတယ်လို့ထင်တာအာငါတော့မှားပြီငါတော့အလကားကောင်ငါအသုံးမချတဲ့ကောင်ပါပဲငါတော့အလကားလူဆိုပြီးတော့ကြာကိုကိုဟာလာယုံကြည်မှုတွေကြာနေတယ်ကိုကိုကိုအပြစ်မြင်တာတွေများနေတယ်ဆိုတဲ့ခံစားချက်တွေလည်းရှိတယ်ဒီတဲ့ဒီတဲ့ပိုဆိုးလာတဲ့အခါကျတော့ဆရာတို့ဘာဖြစ်တတ်လဲဆိုတော့လောကကြီးမှာငါရှိတာအလကားပါပဲအပိုပါပဲလောကကြီးကနေပြီးတော့ငါပျောက်ကွယ်သွားရင်ကောင်းမှာငါရဲ့ဘဝကြီးကိုအဆုံးသတ်လိုက်ရင်ကောင်းမှာပဲလို့ဆိုတဲ့အထိရောက်သွားတဲ့ဟာလာဆိုးွားတဲ့ဟာလာစိတ်ကြဝေဒနာရှင်တွေရဲ့ခံစားချက်ကလည်းအင်မတန်အရေးကြီးပါတယ်အဲ့တော့ပြောရမယ်ဆိုရင်တော့ဆရာအခုပြောထားတဲ့အချက်တွေတွေကစိတ်တက်ကြတယ်စိတ်ညစ်တယ်ဟာတာတာကြီးဆိုတာကနေစပြီးတော့เนาะအခုပြောတဲ့အချက်တွေကအနည်းဆုံး3ချက်လောက်ရှိရင်တော့ဆရာတို့ကအပျော်စားစိတ်ကြဝေနာခံစားနေရပြီအဲ5ချက်လောက်6ချက်လောက်ရှိရင်တော့အတော်အသင့်ပြင်းထန်တယ်9ချက်အပြည့်ရှိပြီဆိုတော့ဒါတော်တော်လေးဆိုးွားတဲ့ယောဂဝေဒနာခံစားနေရပြီလို့ပြောလို့ရပါတယ်ဗျာဟုတ်စေကျေးဇူးပါအဲ့တော့ဆက်ပြီးပြောတဲ့အထက်မှာပေါ့နော်ဟိုအဆင်မပြေဘူးဓမ္မမဟုတ်ဆိုရင်အရန်အိတ်တယ်ဓမ္မမဟုတ်လည်းအရန်စားတယ်ဓမ္မမဟုတ်ဆိုရင်မနေ့ဆိုအဲ့ရမနိုးချင်ဘူးဒီဟာလေးလေးဟာလေးကျွန်တော်တို့ဖက်ဝေါ်ချင်းမှာခဏခဏကိုကြားနေရတာပေါ့ဆက်ကြီးအဲ့ခါကျတော့တော်တော်ထင်ပါတယ်ပေါ့နော်ဟိုဒီ depression ဆိုတဲ့ဟာဟိုလူတိုင်းမှာဟိုရှိမှလို့ကျွန်တော်ကတော့ထင်ပါတယ်ခင်ဗျပြီးတော့ဆက်ပြီးပြောတဲ့အထက်မှာဒီလိုမျိုးခံစားရတဲ့လက္ခဏာတွေကနှစ်ပတ်ပေါ့နှစ်ပတ်ကျော်ရင်တော့ depression ဆက်ဖြစ်ပြီပေါ့ဆိုတော့ကျွန်တော်နောက်တစ်ခုကြားဖို့တာရှိပါလိမ့်ခင်ဗျအောင်မြင်တဲ့သူတိုင်းဟာ depression ဖြစ်ခဲ့ဖူးတယ်ခံစားရဖို့တယ်ဆိုတဲ့စကားကျွန်တော်ကြားဖို့ပါလိမ့်ခင်ဗျအေးဟုတ်ပါသလားခင်ဗျဆရာကြီးပြောရမယ်ဆိုရင်တော့အောင်မြင်တဲ့သူတွေကလည်းဒါတစ်ချိန်မဟုတ်တစ်ချိန်တော့ depression လို့ခေါ်တဲ့စိတ်ကြဝေဒနာစိတ်တက်ကြတဲ့အခြေအနေတွေခံစားရဖို့မယ်ဆိုတာကတော့ဒါဖြစ်နိုင်ပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီစိတ်တက်ကြတဲ့ဟာပေါ်ကအဲ့ဒါကိုအာယူပြီးတော့ကြတော့သူတို့စူးစမ်းရင်းနဲ့ဒါအောင်မြင်လာကြတာဖြစ်နိုင်ပါတယ်ဒါအဲ့လိုမျိုးဟာကိုလည်းဆရာတို့အထူးယူရမှာဖြစ်ပါတယ် C-Firm Caring for Wellbeing